ตัวเราหมูไอ้ดองเลยล้ําดิไอ้ดองนี่ก็ไม่ถูกหรอกไม่ถูกป่ะเอ้ยจ๊ะมาอะตุ๊ดๆ Driver ก็รอเดี๋ยวกีนาเอฟพาไปไปกีนาเอฟเนี่ยอดีตวิทยาลัยตุนัยตะชินออกย้ายถ่ายไดรเวอร์เนาะบ่งพรมเนี่ยตัวก็เดี๋ยวอัจฉะตะชินเล็กๆตะเจ้ามุโลนุยเนี่ยญาติมาเลยบ่ตะชินทุเมเนี่ยเมนคันกูบ่เนาะยุ้ยเฉยถ่ายเนี่ยนุยก็อสูกะคลีเว้ยย้ายมาว่ะตะชินเนี่ยคาวเซ็นเลยก็ผีบาลูกขึ้นไปได้โอเคป่ะอ่าดีเนี่ยก็ตัวไปผิดแต่อาจารย์นี่ก็ตัวเนี่ยดีเนี่ยตรุสโปรแกรมนี่ย้ายถ่ายเลยอัจฉะเสียเลยเลยพี
yai phit da ba ma le ma nyi nyu lou pe de ma sin ti ye ic lu yo ကျွန်တော်တော့မပါဘူးသူတို့မရောကားလိုက်မောင်းပေးရသူကတောက်တူမရတောက်တူမရလေအတွဲပေါ့နော်အတွဲပုံစံပေါ့နော်ဒီရမှာသိကြပါလားနေ့လောက်ရရမှာပေါ့ဟုတ်တယ်ချစ်သူလားမဟုတ်အိမ်တောင်တယ်လားမသိအိမ်တောင်တယ်လို့မဟုတ်ပါဘူးဟုတ်ပါတယ်ဇက်မှာအတူတူတော့ပြရတယ်ကွာဇက်ပြီပြီအိမ်တောင်တယ်လေချစ်သူပုံစံမှာလေကွာဖြစ်သွားတယ်ဘာဖြစ်တာတော့လို့ဆက်ပြပြသွားတာဟုတ်ဇာတ်မှာတွားဖြစ်တယ်မဟုတ်သူကဒီကကောင်းနေကောင်းမှလေဇာတ်ထဲမှာဒီတော့တွားတွဲရပြည်မှာသူနှစ်ယောက်ကပြတ်သွားတာအလုပ်ကိုအလွမ်းပုံစံမျိုးအဲ့လိုပုံစံသင်းနံပါတ်လေးနဲ့ဘလူးကောင်းတယ်ချီလို့ခေါ်လို့ရှိတယ်သင်းနံပါတ်ဖြေပါဘောနော်ဘာလို့လဲပြီးလို့ကောင်းမှသိအောင်နားဟုတ်ပါတယ်ကောင်းအဲ့တော့ခံစားနေရပါတော့ကောင်းလေးကိုအရင်ချစ်တယ်ဒါပေမဲ့သူဘာလို့ထားသွားတယ်ပေါ့နော်အာမနွေအဖြေပါဖြေပါဆိုပြီးအော်ထားတာမှာဘယ်လိုရှိလို့ဖြေပါသူအော်တာသူသူထားခဲ့မှာဟုတ်တယ်ထားခဲ့မှာ story လေးကကြတော့နွေရဇလန်ကြောက်ရတော့နည်းနည်းလေးပြောထားလိုက်ပါတော့နွေဖြစ်ချင်တဲ့ပုံစံလေးကိုဟိုပြိတက်ရှင်နဲ့ရောက်မဲ့ story လေးပါဘာနွေကိုလာမိုင်ဖက်စ်ဗလော့ဒ်တော့တင်ပြမယ်ထင်တယ်ရှင်ဟုတ် DM လေးထလာခဲ့တယ်လို့ရှင်နဲ့အားပေးကြပါအဲ့လိုကျွန်တော်တို့အကောင်းဆုံးကြိုးစားဟုတ်ဟုတ်ဒီထဲမှာပါတော့တခါမှမလုပ်ဘူးတဲ့ပုံစံလေးလည်းလုပ်ရမယ်ပြီးတော့မှနွေနဲ့လည်းဘာမှမလုပ်ဘူးလားမဟုတ်ဘူးလေဒီထဲမှာပါတဲ့ character ဟုတ်အဲ့လိုလုပ်ရမယ်ပြီးတော့မှနွေတစ်ချင်းလည်းဖြစ်တဲ့အတွက်အားပေးပါလို့ပြောချင်ပါတယ်Hey, you can come to my office. You can come to my office.